တည်ငြိမ်သူတယောက်လို့ပြောလို့ရပါတယ်ဟုတ်ပြောင်းလဲပါတယ်အခုပြုံးနေတယ်တည်ငြိမ်သူတယောက်လို့ပြောလို့ရပါတယ်အော်ဘယ်လိုမျိုးလဲအဲတည်ငြိမ်မှုကတော့ရှိဖို့လိုတာပေါ့နော်။ဘာဖြစ်လဲအနုပညာသမားတယောက်နေရတော့တည်ငြိမ်မှုကတော့ဒါအရေးကြီးဆုံးပဲပေါ့။ဘာဆိုရင်တည်ငြိမ်တဲ့အရာတည်ငြိမ်မှသာလျှင်ကျန်တဲ့ emotion တွေအကုန်လုံးကိုကျွန်တော်တို့ကဝင်စားလို့ရတာဆိုတော့ကျွန်တော်အနေနဲ့ကတော့ဒါတည်ငြိမ်လုံးနေလို့ပြောရင်လည်းဒါမှန်တယ်လို့ပဲကျွန်တော်ယူဆရတာပါ။အဲတည်ငြိမ်နေတော့ပဲနှစ်သိမ့်တော့ဒါတည်ငြိမ်နေပေါ့နော်။အနေမရတော့လည်းတိတ်ပြီးတော့ဒီငယ်ဒီငယ်ငယ်ပဲဖြစ်နေမိနေတူပါတယ်ဆိုတော့ကျွန်တော်အနေနဲ့အသိပြီးတော့ခံစားမှုကိုဟိုအနေနဲ့လဲကျွန်တော်တို့ဒီမဂ္ဂဇင်းအင်တာဗျူးတွေဂျာနယ်အင်တာဗျူးတွေကခက်ကြဲတာပေါ့နော်ကျွန်တော်တို့ပြောခဲ့တာပဲဒီတိုင်းပါပဲကျွန်တော်တို့ကဘယ်လိုပြောရမလဲဘယ်လိုပဲဝမ်းသာစရာပဲဖြစ်ဖြစ်စိတ်ညစ်စရာပဲဖြစ်ဖြစ်ပေါ့နော်ဒါကျွန်တော်တို့ကဒီလိုတည်ငယ်ငယ်ပဲဖြတ်သန်းရမှာပေါ့နော်ဒါမှလဲကျွန်တော်တို့အမှားနဲ့ပါဆိုတော့အရန်ဝမ်းသာစရာကြည်လူးစရာအေးပေါ်လာရင်လည်းအများကြီးကျွန်တော်ကစိတ်လွတ်လပ်လွတ်ကြီးမပြောရတော့ဘူးစိတ်ကြီးစရာကြုံလာရင်လည်းအရင်ပေါ့နော်ဟိုဘယ်လိုပြောရမလဲယူတိုးမရလည်းမဖြစ်တတ်ဘူးဆိုတော့ဒါပေမဲ့ဒါအပြင်ပေါ့နော်ဒါပေမဲ့အဲတေးဥဆောင်တဲ့အချိန်မှာတော့အဒီရတွေကိုမေ့ရတာပေါ့ဆိုတော့အဓိကကတော့ဒီနေ့ Academy လည်းတည်တည်ငြိမ်ငြိမ်နဲ့ပဲပြသရမှာပေါ့နော်ဟုတ်ကဲနောက်ပတ်တော့ဒီနေ့ကတော့တော်တော်လေးပြည်သက်တွေလည်းအများကြီးခံမှန်းကြတယ်ပေါ့နော်နောက်တစ်ခုကကြတော့အော်ဇလန်းကောင်းနေတော်တော်များတယ်ဆိုတော့ကင်မီကတော့ရင်ခုန်စရာဒီရင်းနှစ်တည်းပို့ပြီးတော့ကောင်းနေသလားလို့ပေါ့နော်ဒီနှစ်ထင်ရတယ်။အော်ရကျင်တဲ့ပုံစံမျိုးတွေလည်းမရှိပါဘူးလို့ပြောရမယ်ဆိုတော့လေဥစ္စာဟိုပါပေါ့ကျွန်တော်တို့ကတော့ဒီကင်မီနဲ့ပတ်သက်ပြီးတော့ဟိုလူကျင်နေတဲ့စိတ်ရဲ့လို့တော့ရှိမနေဘူး။တနည်းမှလည်းရှိခဲ့တာမျိုးရှိဘူး။အဲ့လိုစိတ်မျိုးနဲ့လည်းဒီအဲလူပညာကိုလည်းကျွန်တော်တို့မဖန်တီးဘူးပေါ့နော်။အဲ့လိုဖန်တီးရင်လည်းရရှိကျွန်တော်တို့ဒီရရှိသွားလို့မရဘူးလို့ထင်တယ်လေ။အားလုံးမလို့ကျွန်တော်တို့ကလူပညာကိုပွင့်လင်းယူသွားစွာနဲ့ပဲကျွန်တော်တို့ကအကောင်းဆုံးပိတ်သက်ကိုပေးဆက်တဲ့ပုံစံမျိုးနဲ့ပဲကျွန်တော်တို့ကဥတည်ပြီးတော့သွားနေတာဖြစ်ပါတယ်။ဆိုတော့ဒီနှစ်ကတော့အရင်နှစ်တည်းကပို့ပြီးတော့ဟိုဟာပိတ်သက်ရခံမဲ့မှုတွေကပြန့်ကျဲနေလို့တော့မြင်ပါတယ်။ဆိုတော့ဟိုစိတ်ဝင်စားစရာကောင်းပါတယ်။ကျွန်တော်တို့လူပညာရှင်တွေပါဝင်ပိတ်သက်တွေနဲ့လည်းအတူတူပါပဲကျွန်တော်ကလည်းစိတ်ဝင်စားပါတယ်။ဟုတ်ဟုတ်